ါပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဦးလင်းမြို့လေးကနေပြီးတော့မှာကျူစုလိုက်ပါရဗျ။ကျွန်တော်ပြည်ဦးလင်းမြို့မှာကံတော်ကြီးတို့ကံတော်လေးတို့မှာတကယ်ကိုစီကားတိုက်မြိုက်ပြီးတော့မှာကားတွေချိတ်ချိတ်တူဖြစ်နေတဲ့ကျွန်တော်နေရာလေးတစ်ခုမှာကျွန်တော်မိတ်ဆွေများအတွက်ကိုကျွန်တော်အနေနဲ့မြေကွက်အလွတ်လေးတစ်ခုကိုမိတ်ဆက်ပေးပါသည်ဗျ။ကံတော်ကြီးနဲ့ကံတော်လေးကြားမှာနေခြင်းနဲ့ဈေးနှုန်းကိုလည်းအများကြီးမတုံ့ညင်ဘူးဆိုတဲ့သူတွေတော့ကတော့ကျွန်တော်တို့ဒီလိုနေရာမျိုးလေးကရွေးချယ်တင်တော့နေရာလေးတစ်ခုဆိုပြီးတော့မှကျွန်တော်အနေနဲ့အကြံဉာဏ်ပြုပြရသေးဗျ။အဲ့တော့ခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးမယ်ဆိုတဲ့အကွက်ကကျွန်တော်ဒီရှိတဲ့ရာကျွန်တော်နှစ်ကွက်ကိုမိတ်ဆက်ပေးခြင်းဖြစ်ပါရဲ့ဗျ။အဲ့တော့ခုမိတ်ဆွေတို့မျက်မြင်မြင်တွေ့ရတဲ့ကျွန်တော်ဒီရဲ့လမ်းမကြီးရာဆိုရင်ကျွန်တော်ကတ္တရာလမ်း35ဘီကတ္တရာလမ်းဖြစ်ပြီးတော့မှကျွန်တော်မြေသားလမ်းနင်းစရာမလိုဘဲနဲ့မိမိအကွက်ရှိရာကိုကျွန်တော်တို့ကားနဲ့လာလို့ရတဲ့အနေအထားလေးတစ်ခုပါပဲဗျ။အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးမယ့်အကွက်ဒီမျက်နှာစာအားဖြင့်ကျွန်တော်တို့ကပေ30ရှိမယ်။ရှင်းအောင်ကျွန်တော်တို့တာမန်အားဖြင့်ကျွန်တော်တို့ပေ60ရှိပြီးတော့မှကျွန်တော်ဂရံမြေဦးမှပိုင်ဆိုင်မှုခိုင်မာတဲ့မြေတကွက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်ပါရဲ့ဗျ။အဲ့တော့ကျွန်တော်တို့အခုလိုအစဉ်သင်းကျွန်တော်တို့လမ်းစနစ်တွေနောက်တစ်ခုနေနဲ့အခုမိတ်ဆွေတို့မြင်တွေ့ရတဲ့အတိုင်းကျွန်တော်အော်ဒရိုင်းတွေတက်တက်ရဲ့ပြီးသွားပြီဆိုတော့ကမိတ်ဆွေတို့နေနဲ့ကျွန်တော်တို့ကဒီလိုနေရာမျိုးလေးမှာအဆောက်အဦတစ်လုံးကိုကောင်းစွာကျွန်တော်တို့နှစ်ထပ်ခွဲအဆောက်အဦလေးတစ်လုံးလောက်ကိုကောင်းစွာစောက်ပြီးတော့မှကျွန်တော်မြေတံမိုး plus ကျွန်တော်တို့အိမ်တံမိုးဆိုတာမန်အားဖြင့်ကျွန်တော်ပြင်းလင်းမြူလေးမှာကန်တော်ကြီးနဲ့ကန်တော်လေးလူနေရာမျိုးမှာကျွန်တော်တို့က3,500 3,600ပေါင်ဝင်းကျင်နဲ့ကျွန်တော်တို့နေထိုင်လို့ရမယ်ဆိုတာကိုကျွန်တော်အနေနဲ့မိတ်ဆက်ပေးခြင်းဖြစ်ပါရဲ့ဗျ။အဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်တို့ဒီရဲ့ပတ်ပတ်လည်မှာရှိတဲ့ကျွန်တော်တို့ရှုကင်းတွေကိုလိုက်လံပြီးတော့မှလေ့လာကြည့်အောင်။အဲ့တော့ဟိုးရှိမှမြင်တွေ့ရတဲ့ကျွန်တော်တို့ဝိုင်ယံတိုက်နှလုံးကတော့ကျွန်တော်ပြည်ဦးလင်းမြို့ရဲ့ Win Unity Hotel ဖြစ်ပါရဲ့ဗျ။အဲ့တော့ကျွန်တော်ဒီဘက်ချမ်းနေမှာတော့တကယ်ကို VVIP ဆိုတဲ့အတိုင်းပဲကျွန်တော်တို့ကောင်းစွာနေထိုင်ကြတဲ့နေရာနေထားလေးတစ်ခုပါပဲဗျ။အဲ့တော့ကျွန်တော်ပတ်ပတ်လည်ရှုကင်းကိုကျွန်တော်အနေနဲ့ရိုက်ပြနေတာပါအဲ့တော့ကိုတင်မဲ့နေရာဒီကိုနေတဲ့ပါဝင်ညင်ဒီအဲ့တော့ဘလို့လူမျိုးတွေနေတာလဲနောက်တစ်ခုအနေနဲ့ကိုနေမဲ့ဆိုရင်ရောနေလို့သင့်ရဲ့လားဆိုတာလေးကိုကျွန်တော်ဒီဗီဒီယိုလေးမှာထည့်သွင်းပြီးတော့မှရိုက်ကူးပေးခြင်းဖြစ်ပါရဲ့ဗျအဲ့တော့မျက်နှာစာအားဖြင့်ကျွန်တော်တို့ကပေ30ရှိမယ်ရှင်းအောင်ကျွန်တော်တို့တာမန်အားဖြင့်ကျွန်တော်တို့ပေ60ရှိပြီးတော့မှကျွန်တော်မိတ်ဆွေများကိုကျွန်တော်တို့ကခေါ်ထားတဲ့ဈေးနှုန်းအနေနဲ့ဟာသိန်း4,000ပဲခေါ်ထားရဗျ။အဲ့တော့ကျွန်တော်ပါဝင်ညင်နေထားရအများကြီးလက်ခံလို့ရပြီးတော့မှတကယ်ကို VVIP ရက်ွက်ထဲမှာပါတယ်။ကျွန်တော်ကဒီမီကွက်လေးကိုစိတ်ဝင်စားပါတယ်ဆိုရင်တော့ကျွန်တော်ရဲ့ Master Set Incheon မျိုးဆက်သွယ်ပေးပါဗျ။အဲ့တော့အရန်ကိုကောင်းပြီးတော့မှကျွန်တော်မိတ်ဆွေများအတွက်ရွေးချယ်စရာတင့်တော်သောနေရာလေးတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆက်လိုက်ခြင်းဖြစ်ပါရဲ့ဗျ။ကျေးဇူးများကြီးတင်ပါတယ်။